Hello morning ပါဒီနေ့စပြီးတော့မှ daily recap video တွေကို3မိနစ်စာနေ့တိုင်းတင်တော့မှာဖြစ်ပါတယ်ဒီလိုမျိုး27ရက်ဆက်တိုက်လုပ်သွားမယ်လို့တော့ကိုကပြပေးထားပါတယ်ဝင်းနာကအသား6တဲ့ထဲမှာပါတာမို့လို့လက်ရှိဒီ I'm from ကဒီ rice toner နဲ့ rice serum လေးကိုသုံးနေရပါတော့သူကတော့ဒီမျက်နှာကိုအေးပြီးတော့မှအဆူတက်လေးတော်တော်ထိန်းနိုင်တယ်လို့ပြောလို့ရတယ်ပေါ့နော်အဲအကြောင်းသုံးရတယ်အဆင်ပြေပါတယ်အဲ့ဒါပြီးရင်တော့ဒီ Fenty ကထုတ်ထားတဲ့ foundation လေးကိုလိမ့်ပါတယ်သူက medium coverage လောက်ပဲရတယ်ပေါ့နော်ဒါပေမဲ့သူကအရင် watery ဖြစ်တဲ့အတွက်ဆွဲရဖြူရတာတော်တော်လေးအဆင်ပြေတယ်လိမ့်ရလေးတော်တော်လွယ်တယ်ပေါ့နော်ပြီးတော့ဒီပေါင်တာပက်အနေနဲ့ကထိုင်းလိုကယ်ဘရန်ကထုတ်ထားတဲ့ဒီပေါင်တာပက်လေးကိုသုံးလိုက်တယ်ပေါ့နော်သူကလေတိတ်တိတ်ကလေးနဲ့နည်းနည်းအဆင်ပြေရပေါ့နော်ပြီးရင်တော့ eyeshadow နဲ့လက်ထက်နေလေးလုပ်လိုက်ပြီးရင်တော့ဒီနေ့အတွက် look ကလေးရပြီးပါပြီgrab ကခေါ်ထားပြီးသွားပြီပေါ့နော် grab ကရောက်နေပြီဆိုတော့အောက်ထပ်ကိုဆင်းပြီးတော့မှ home pro ကိုသွားမှာပါဒီနေ့ကဒီ home pro ကကြတော့ furniture တွက်ကြည့်ဖို့သွားမှာပေါ့နော်သူကအိမ်ကနေဆိုရင်ကတော့10 minute drive လောက်ပဲရှိရပေါ့နော်home pro ကိုရောက်ပါပြီဒီ home pro ကကြတော့မြန်မာက sweetie home လိုပဲပေါ့နော်ကွန်ဒိုအတွက်လိုအပ်တဲ့ဒီကောင်းစားခြေဆုံး furniture တွေအကုန်ရှိရပေါ့နော်ဒီနေ့အဓိကလာကြည့်တာကတော့ဒီကော်စောတွေရဲ့အဝတ်လျှော်ဆက်ရဲ့ပြီးတော့ဒီအိပ်ရာပေါ့နော် mattress တွေကိုလာကြည့်တာပါဒါကတော့သူ့ရဲ့ directory မြေပုံပေါ့နော်ကိုလိုချင်တဲ့ဟာကိုဘယ်နေရာမှာရနိုင်နေဆိုတော့ပြထားတာတွေပါအဓိကကဒီနေ့ကဒီမှာအခန်းစီလိုက်တာတွေလည်းစီးနှုံးလေးစုံစမ်းလို့ရခဲ့တယ်ပြီးတော့ဒီမိဖို့ချောင်းနဲ့ပတ်သက်တဲ့ဟာလေးတွေလည်းပဲစုံစမ်းလို့ရခဲ့တယ်ပေါ့နော်မိဖို့ချောင်းဆိုရင်လည်းဒီလိုမျိုး all set up ပေါ့နော်အကုန်လုံးတစ်စင်စားကြီးဆိုလို့ချင်းလည်းသူတို့ဘက်ကလောက်ထားလေးဆိုလည်းတော်တော်အဆင်ပြေရဲ့ဒီကြွေပြားကြီးလည်းဒီမိဖို့ချောင်းရဲ့ဒီစီစင်တဲ့နေရာတွေမှာကပ်ဖို့အတွက်တစ်ချက်ကြည့်ခဲ့ရပေါ့နော်နည်းနည်းလေးပတ်ပြီးသွားတဲ့အခါမှာဗိုက်စာရင်းနေ့လေးကတင်ရောက်တော့မို့လို့ဒီအောက်ထက်ကထိုင်းဆိုင်မှာပဲဝင်စားခဲ့ပါတယ်တို့စီမှာတော့ဒီစားတော့ဆိုင်တွေကမော်ထဲမှာအဆင်သင့်တစ်ခါလေးထည့်ပေးထားတဲ့အတွက် movie လန်တော့ရှာစားကြမလို့ပဲနဲ့ဒီအဆင်ပြေရေပေါ့နော်ပြီးရင်ဒီ food court တဲ့ဒီမျိုး restaurant တွေကစားရတာလေးပို့ပြီးတော့အဆင်ပြေရဲ့ဂျင်းလည်းတိတ်မမိဘူးပေါ့နော်ဒီထိုင်းကိုရောက်ကစားဆိုရင်ဒီမော်တွေက food court တွေတအားစားရေပေါ့နော်ဒါပေမဲ့လူချင်းခဏမိတာတွေအဲ့လိုမျိုးဖြစ်တဲ့နောက်ပိုင်းမှာဒီ restaurant တွေကိုပို့ပြီးရွေးစားဖြစ်တယ် restaurant ကကြတော့ menu တွေကိုတို့ဒီအရှိမှလေးချပြထားပြီးရေပေါ့နော်အဲ့တော့ကိုစီအဆင်ပြေရဲ့ဆိုင်တွေမှာစားလိုက်တယ်ပြီးရင်ဒီထိုင်းလူကယ်တွေထိုင်နေနေရဆိုလို့ချင်းဒါဂျင်းမမိတာများရေပေါ့နော်အဲ့လိုမျိုးလေးချက်ကြည့်ပြီးတော့မှမစားဖြစ်ပါတယ်ဝင်စားဖြစ်တယ်ပေါ့နော်နေ့တိုင်းစားပြီးရင်ကကြတော့ဘာကြီးကိုကြံနေတော့ဆိုမီဆိုင်နဲ့အဝတ်လျှော်ဆက်ကိုဒီကကြည့်နေပေါ့နော်မီဆိုင်ကဒီကွန်ဒိုထွက်ကကြတော့ minimalist ဖြစ်ပြီးတော့မှအဲ့လိုလူငယ်ဆန်တဲ့ပုံစံလေးရချင်တာပေါ့နော်အဲ့မှာလေကိုလိုချင်တဲ့ပုံစံလေးရောတွေ့ခဲ့တယ်နောက်မှဒီပေါင်းပြီးတော့ order မှာရမှာမို့တက်ဝင်ခဲ့ပါတယ်ဒီဝတ်လျှော်ဆက်ရွေးရဲ့အပိုင်းမှာကျတော့တော်တော်ကောင်းစားရတယ်ပေါ့နော်သူက price range တွေကလည်းအမျိုးမျိုးလေးရှိတယ် quality အမျိုးမျိုးပြီးလို့ချင်းရင်ဒီ reach စရာ brand တွေကလည်းတအားများရေပေါ့နော်ဒါပေမဲ့ဒီထဲမှာ best seller တစ်ခုဖြစ်တဲ့ LG brand လေးပေါ့အဲ့ဒါလေးကဈေးလေးလည်းမစိုးဘူးပေါ့နော်အဲ့ဒါလေးတော့သဘောကျခဲ့ပါတယ်လောက်စရာကြီးပြီးမို့လို့အိမ်ပြန်มาတော့မယ်ဒီနေ့ဖြစ်ခဲ့တဲ့မှာအမတ်တရားဆိုရင် home pro ထဲမှာပေါ့နော် toilet သွားခြင်းလို့အဲဒီ Thai aunty ကို Thai ဝန်ထမ်းကို toilet ပဲမှာလေးလို့မေးရပါတော့ဒါပေမဲ့သူကဒီ toilet ဝယ်ခြင်းလို့နေရမှတ်ပြီးတော့မှဒီပို့ထိုင်အင်တာကုန်ကြီးရောင်းတဲ့နေရာကိုခေါ်သွားတာပေါ့နော်နောက်တစ်ခုကကြတော့ဒီပါမုတ်ဝယ်တဲ့နေရာမှာဒီနေ့က3ခုဝယ်ရင်3ခုလက်ဆောင်ပေးရမို့လို့ပါမုံကစုစုပေါင်း6ခုလောက်မှရခဲ့ပါတယ်အဆုံးထိကြည့်ပေးလို့ကျေးဇူးတင်ပါတယ်ဒီနေ့ရဲ့3 minute daily recap ကတော့ဒီမှာပဲပြီးပါပြီ